ချောင်းမြို့ရဲ့ကိုးချိန်မြောက်အဆောင်တိုင်းမိဘုံမြန်ပြိုင်ပွဲကိုစီကားတိုက်မြိုက်စွာနဲ့ကျင်းပပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားပါတယ်ရှင်။ဆူလမ်နီဇီရီတော့ကမိဘုံမြန်နဲ့ပူဇော်တာမြမရိုးရော်ကိုထိမ့်သိမ့်လာနဲ့ပြင်းလွင်တောင်ကြီးတို့မှာနှစ်ဆင်ကျင်းပနေတဲ့မိဘုံမြန်ပွဲတွေကိုအကြောင်းမျိုးမျိုးကြောင့်မသွားရောက်နိုင်တဲ့ဒေသတွင်းကပြည်သူတွေကြည့်ရှုနိုင်စေရေးစတဲ့ရည်ရွယ်ချက်တွေနဲ့စကိုင်းတိုင်းချောင်းမြို့မှာဒဇောင်းတိုင်းပွဲတော်ကာလမေယုံမြန်ပြိုင်ပွဲကျင်းပခဲ့တာပါဒီနေ့ပါဆိုရင်တော့ကိုကြည်မြောက်တော့အဲကိုကြည်မြောက်တော့ဒီအင်းကြီးရဲ့ပကြီးအလှတွေမေယုံမြန်ခိုင်ပါတော့ညာမီးကြီးအလှတွေမြင်းနေ့တင်နေစားညာကြီးတိုးတက်ပြီးတော့တိုးတက်ပြီးတော့နောက်ပြီးတော့ဒီနေ့မှာထူးကြတာတော့ကုမ္ပဏီတစ်ခုအနေနဲ့ပေါ့စုကြည်မျိုးကိုထူးတန်းပြီးတော့ဆွချပြီးတော့ပထမဆုံးအနေနဲ့သိန်း20ဒုတိယဆုံးအနေနဲ့စမားသေးတတိယဆုံးအနေနဲ့10သိန်းတော့ဒီမှာဓာတ်ပုံပြိုင်ပွဲပါတာလည်းပဲဖြစ်ကြပါဓာတ်ပုံပြိုင်ဒီနေ့မှာတော့မနစ်ကထက်ဆိုင်ရင်ပြိုင်ပွဲဝင်အရေးအတွက်ရောင်းနေခဲ့ပေမဲ့အစ်စ်ဝင်ပြိုင်လာတာတွေရှိပါတယ်ချောင်းမြို့မေယုံမြန်ပြိုင်ပွဲကောချောင်းမြို့နယ်အပြင်မန္တလေးမုံရွာမြောင်မြို့နယ်တွေကလည်းလာရောက်ရှင်ပြိုင်ခဲ့ကြပါတယ်ဒီနေ့မှာပြိုင်ပွဲဝင်16လုံးရှိခဲ့ပြီးနေ့ရက်တာကျင်းပခဲ့တာပါမေယုံမြန်ပြိုင်ပွဲကောဒိုင်လူကြီး16ယောက်ကအကဲဖြတ်အမှတ်ပေးခဲ့ကြပါတယ်ကတော့16သင်းရှိပါတယ်ဒီနေ့ကတော့14ဆင်းမှာ14ဆင်းမှာကကျွန်တော်တို့ကဒီနေ့ကနည်းနည်းလေးပြိပကဖြစ်သွားတဲ့နှစ်ဆင်းကိုကျွန်တော်တို့ပယ်လိုက်ပါတယ်ပယ်ပြီးတော့နောက်သဆင်းကတော့သူ့ဟာသူပြိုင်ပွဲမဝင်မင်းနဲ့ကျွန်တော်တို့လက်ရှိက14ဆင်းရှင်းနိုင်ပါတယ်ခင်ဗျအစ်စ်ကတိုးပါတယ်ခင်ဗျမုံရွာနှစ်ဆင်းနဲ့မန္တလေးသဆင်းတိုးပါတယ်ဒါပေမဲ့အချို့အသင်းတွေကကတော့နှစ်ဆင်းရှင်းပြိုင်တဲ့အသင်းများဖြစ်ပါတယ်ချောင်းမျိုးမြန်ကွင်းကမြို့ရင်းမှာဖြစ်တဲ့အတွက်ပဝန်းကျင်နေအိမ်တချို့ကတော့မီးရေထရင်ဆွေရင်စိတ်တွေရှိပေမဲ့ခုနှစ်အတွင်းမှာမျိုးမြန်ပြန်ပွဲကြောင့်ကြီးမားတဲ့မီးလောင်မှုတွေမရှိဘူးလို့ဦးဆောင်ဆရာတော်ကဆိုပါတယ်။ဒီစလို့မျိုးမြန်တို့ကွင်းကမြို့ရဲ့မြောက်မှာဖြစ်ပြီးတော့မြို့ကမြို့ရဲ့တောင်မှာဖြစ်တဲ့ညီးတဲ့ရက်ွက်မြို့တဲ့ရက်ွက်ကတော့မီးထရင်နေနဲ့ဆွေရင်ကြပါတယ်။ဆိုရင်မလို့ဒီရက်ွက်တစ်ွက်တည်းတရက်ွက်ကပဲဆွေရင်တာဖြစ်တယ်။ကျန်တဲ့ရက်ွက်တွေကတော့အားလုံးပဲမေးမြန်ဝေးလို့ပြောပြောရှင်းရှင်းနဲ့ကြီးမားကြည့်ကြပါဖြစ်သွားတာတွေကလည်းမဖြစ်စေတော့ဘူး။လောင်ညာတွေမိအိမ်နေပါမှာပါရတော့ဘာမှမရှိဘူး။မိွားလေးတွေကြာတာမိွားလေးတွေမှန်းတယ်ဒါတော့မရှိဘူး။အကုန်လုံးဘာမှမဖြစ်ဘူးလို့ပြောရရင်အဲ့ဒါတော့တော့မဟုတ်ဘူး။ဒီနေ့ကျင်းပခဲ့တဲ့မေယုံမြန်ပြိုင်ပွဲမှာတော့အသင်းအစ်ဖြစ်တဲ့မန္တလေးကလာပြိုင်နဲ့ရွှေမန်းသားအသင်းကပထမဆုရရှိခဲ့ပါတယ်။လိုအပ်ချက်အားနည်းချက်တွေရှိနေသေးတာကြောင့်နောက်နှစ်တွေမှာဒီထက်မကစီစီကားကားကျင်းပနိုင်အောင်အစိုးရစီးပွားရေးလုပ်ငန်းရှင်တွေကဒီထက်ပံ့ပိုးပေးနေတယ်လို့လဲပွဲကျင်းပရေးတာဝန်ရှိသူတွေကပြောပါတယ်ကျွန်တော်အောင်ကိုလက်ပေါင်း